အမေအမေဒီန <s umi 2> ေううあああんん ied ied ့ဒီနေ့ကတော့ကျွန်မတို့ကတီးပြတဲ့ကျမ်းအသက်ဖြစ်လေးလာချင်းဝေငါ61ကိုရောက်လာပြီဖြစ်တယ်ဒါကပဲအပိုင်းနဲ့ဆိုရှင်ယေရုရှလင်မြို့တိတ်ရဲ့အာဒီယေရုရှလင်မြို့တိတ်ကိုကတော့ကျွန်မတို့တေးသေးချာချာအသေးစိတ်ကြွေးမွေးထားတာပေါ့နော်အခုဆိုလို့ရှင်အပိုင်း3ရောက်သွားပြီအရှိမါဆိုရှင်တိတ်နှစ်3ရောက်လဲပဲလीနော်သူရဲ့အဲဒီတွင်ပြင်းပုံမှန်တဏ္ဍာန်အာ ဘလိုလဲဆိုတဲ့အရာကိုကျမတို့စာတုံးခဲ့ပြီးပြဖြစ်တဲ့ဒီနေ့ကြတော့သူ့ရဲ့အတိုင်းအတာအဲ့တဲ့သူ့ရဲ့အတိုင်းဒါဘောเนาะဒီဝေငါချက်မှာဆိုလို့ရှိရင်ကျမတို့ကဒီယေရုရှလင်မြို့တဲ့ရဲ့အတိုင်းအတာကိုကျမတို့ကစာတုံးချက်မှာဖြစ်တယ်သူ့ရဲ့တိုင်းတာဆိုပရမောက်ဆုံးကဒီကကြီးเทศမှာဆိုလို့ရှိရင်တိုင်းတာစေရာကြိယာအဲ့ကြိယာလို့ပြောလို့ရှိရင်เนาะကျမတို့ကတိုင်းတာมั้ยဆိုလို့ရှိရင်လေပေတန်တို့ပေဂျိုးတို့အဲ့လိုမျိုးနေတိုင်းတာလေဒီနေ့ဒီเทศမှာပြောထားတဲ့အရာလေဒီလား ต้ายต้ายผู้ด้วยก็หวยจูลงป่าเด้ดิปลาตึกปลาตึกแจ้90 35มาบ่เนาะงานี่สก้าเปยดอตูดดีเด้หมึกกูละกาวเด้ตะการุกกูละกาวหมึกยูทูบกูละกาวต้ายชิงอ่ะต้ายเสียหวยจูลงป่าอีหูပြောท่าเด้จูลงဆိုတာก็บ่เนาะจมเราตะคาไม่เห็นวุโลเลยมะเนญ่าอะมา ตั๋วหลอดแม่รามว่ากูเก้่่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 ่ จุลุงล่ะเตะต้ายตาชิ้นอึดแฝดพิริออกมาเตะต้ายตาชิ้นห่าเตะป่ายส่ายชิ้นอึดแฝดผิดเตะบาภิโลต้ายตาตะเลบาภิโลต้ายตาตะเลဆိုရွှေရှင်ป่ายส่ายဖို့อึดแฝดဖြစ်တယ်จမတို့လေဟိုမြေပေါ့ဟိုမှာမြေခေးရဲ့နေပါ ਈ ต้ายနေปัญญาဆိုလို့ရှင်လေอ่าဒီဒီဟိုซีปิงကိုขอไว้มาလေမြေជីကိုต้ายยาတယ်လीเนาะကိုယ့်ရေป่ายส่ายတယ်မြေជីอ่ะเบကနေဘယ်လောက် ठी โอ้ตะเลม่าม่าမย่อเสียยากกูต้ายပြီးတော့มาจမတို့က ဒီခေယံကိုထောက်တာမျိုးလीเนาะဆိုတော့ဒီဒီတိုင်းမဲမဲဒီတိုင်းတာချင်းဆိုတဲ့အရာကဘာဖြစ်လို့တိုင်းတာရတလဲဆိုပြမလို့ရဲ့တိုင်ဆိုင်ဖို့အတွက်တိုင်းတာချင်းမဖြစ်တယ်ဆိုတဲ့အရာကိုလဲဒီမှာပြန်ပြီးတော့จุ้ยမှုထားရတယ်ပေါ့เนาะနောက်ဘောတွားဒီမှာဘာပြောထားလဲဆိုတိုင်းစီရဂရီယာကအဲ့လန်တန်မဟုတ်ဘဲね ကျူလုံးဖြစ်ဒီကိုသတိပြုပါတဲ့လန်တန်ကဘာအတွက်လဲဆိုရှင်လန်တန်ကတရားစီရင်ခြင်းဆုံးမပြဲ့ပြင်ခြင်းနဲ့ပြည့်တယ်စီရင်ခြင်းအာရည်ညွန်းပြီးတော့မှဖော်ပြထားတာဖြစ်တယ်တဲ့ဒါ့ဘီမဲ့နော်ဒီမှာကြာတော့ကျူလုံး ਨੇ တိုင်းထားတာဆိုတာကဘာကိုပြောတာလဲဆိုရှင်အဲ ကျူလုံးကကြတော့ပိုင်ဆိုင်ဖို့အတွက်ပဲတိုင်းတာချင်းဖြစ်တယ်ပေါ့နော်ဆိုတော့လန်ဒန်နဲ့တူတဲ့ကျူလုံးဟာတဲ့တိုင်းတာချင်းနဲ့ပြဿနာပေးချင်းကိုရည်ညွှန်းပါတယ်တဲ့ဒါပေမဲ့လေဗယ်တီပြတဲ့375ကိုရောက်တဲ့အခါလန်ဒန်ကိုမပြောတော့ဘဲနဲ့ကျူလုံးကိုပဲပြောထားတာလေเนาะဒီအရာလေးကလည်းသာတုံးရတာဖြစ်တယ် เออดีๆแท้มานอกอ่ะสัจจวะลาสัจจวะลาสังหาตองกะเมยมาอีปีหมี่ยวเก้ส่งชิ้นดีเด้ยีรุชินเลမျိုးติဖြစ်ကတူမဟုတ်ရဘူးလွအဲ့အမျိုးမျိုးသောအဲစစ်ဆံဖြင်းချင်းကိုဖျက်ကြော်ခဲ့တာခစ်ကာလာဆိုင်းပြလေးခုတစ်ခုစီနိုင်တဲ့လန့်တန်များစွာဖြစ်ဒီလိုနော်ကျွန်တော်ဟိုကလုံလောက်ဝင်ဟဲ့ညงအဲ့နာမတူกูกูသผิดไปแล้วဝင်เนาะ အမန်မကုန်းဟော့စ်လေးတွေပေးထားလိုက်တာဖမိုက်ပွေလေးပိတ်ပြီးလို့ရအောင်နော်ဆိုတော့အရင်တော့ကဆက်ချဝလာဆိုင်ကတောက်ပါတဲ့မိန်းမတီတဲ့ပြီးမြောက်ပြည့်စုံသည့်ဒီယေရုရှလင်မြို့ widetilde ဖြစ်ကားတဲ့သူမတီမျိုးမျိုးသောဆက်ဆံပြည့်ချင်းကိုဖျက်ကျော်ခဲ့ပြီးတော့ခစ်ကာလာဆိုင်ကလေးခုစလုံးမှာတဲ့เนาะတစ်ခုစီနဲ့လန်ဒန်အင်းနဲ့တိုင်းတာချင်းခံရရတဲ့အဲ့အချိန်မှာပေါ့နော်အဲ့အချိန်မှာလန်ဒန်ဆိုတဲ့အစားတရားစီရင်ခြင်းနဲ့ဆုံးမပိတ်ခြင်းနဲ့အပြစ်တံပေးခြင်းအဲ့အတိုင်းနဲ့တိုင်းတာခံရပေမဲ့ အခုအချိန်မှတဲ့အသိန်းတော်ကလေကျူလုံးဖြစ်ယနေ့အချိန်တွင်ပင်တဲ့အသိန်းတော်ကကျူလုံးနဲ့မဟုတ်ပဲနဲ့လန်ဒန်ဖြစ်တိုင်းတာခံရတယ်တဲ့ခစ်ကာလာလေးခုပြီးဆုံးသွားပြီးတော့မှကောင်းကင်တစ်မြေကြီးတစ်ကိုရောက်ရှိလာတဲ့ခါမှတဲ့ဖြတ်၍လန်ဒန်နဲ့တိုင်းဆရာမလို့အပ်တော့ပါတဲ့ เยรูซาเลมิโอติกကိုကျူလုံးဖြစ်တိုင်းချင်းမှာတဲ့ပိုင်ဆိုင်ချင်းအတွက်တိုင်းတာချင်းဖြစ်ចောင်းဆိုလို့တီတဲ့တင်ဒီပိုင်ဆိုင်မှုတစ်ခုကိုဝယ်ယူရရင်ယွန်းဒီဆိုပါဆိုဆိုမှတင်မှာအထယ်ဆိုင်ကိုထယ်ဆိုင်မှာအမျိုးသမီးကအထယ်ဝဲတဲ့အရာမှာနော်ကိုကပိုင်ဆိုင်ချင်းလို့ဒီအထယ်ကိုဝယ်ယူရချင်းဖြစ်တဲ့အဲ့လိုပဲတဲ့ရွှေကျူလုံးနဲ့တိုင်းတာခံရတဲ့เยรูซาเลมิโอติกကတဲ့တခင်ဖျားအားဖြစ်အလုံးအပြွတ်တဘောဆောင်တဲ့နီးဖြစ် အပြိအဝပိုင်ဆိုင်ခြင်းခံရလိမ့်မည်ဖြစ်သည်တဲ့။အိုးတခင်ယေရှုယေရှုလေးမျိုးတက်ကရွှေကျူလုံးနဲ့တိုင်းတာရတာဖြစ်တယ်။အဲ့တော့ဘုရားရဲ့အပြိအဝပိုင်ဆိုင်ခြင်းခံရတဲ့နေရာဖြစ်သည်ဆိုတဲ့အရာကိုလည်းပဲเนาะ။အဲအဲကျွေးမွေးခြင်းခံရတယ်ဒီဒီအပိုက်နောက်အပိုက်ထဲမှာဆိုလို့ရှင်လေကျူလုံးကတဲ့ရွှေကျူလုံးဖြစ်တယ်ဆိုတာကိုသတိပြုပါတဲ့။ရွှေတည်တဲ့ဘုရားတခင်ရဲ့သဘောတဘာဝကိုပိုင်ဆိုင်တဲ့အတွေ့အကြုံလို့ဒီနေရာမှာရှိတဲ့ရွှေရောင်က မြို့တော်တက္ကပောင်းများနဲ့မြို့ရိုးတွေကိုတဲ့ဖုရားရဲ့သဘောတဘာဝအေးကတိုင်းတာတဲ့ တိုင်းတာထားတယ်ဆိုတဲ့အရာကိုပုံဆောင်တာဖြစ်တယ်တဲ့ဖရာရဲ့သဘောတဘာဝနဲ့မကြိုက်ညီတဲ့အရာမတူညီတဲ့အရာဘာတစ်ခုမှမရှိဘူးတဲ့တကားပေါက်တွေမြို့မြို့ရိုးတွေမြို့တော်တွေတစ်ခုတစ်လုံးကလေဖရာရဲ့သဘောတဘာဝနဲ့တိုင်းတာစစ်ဆေးချင်းခင်ရတယ်ကြည်ကျူလုံးနဲ့တိုင်းတာချင်းခင်ရတယ်ဗောနောဒီအရာလေးကိုလည်းမြို့လေဝမ်းမြောက်ရတယ်အဲ့ဒါကြောင့်မလို့ဒီအရာတွေကလေဒီယေရုရှလင်မြို့တည်းရဲ့ အထဲမှာရှိတဲ့တကားပေါရညူရောရညူတော့ဒီတစ်ခုလုံးကလေးဖရာရဲ့ပိုင်ဆိုင်မှုပိုင်ဖရာရဲ့ပိုင်ဆိုင်တဲ့အရာပဲဖြစ်တယ်ဆိုတဲ့အရာကိုเนาะဒီမှာဖော်ပြထားတာဖြစ်တယ်ဒီနေ့ပင်เนี่ยဘုရားသခင်ဒီအသင်းတော်များကိုကိုတော်ရဲ့ဖရာဆိုင်ရတိုင်းတာမှုဤရွှေဆံနှုံးနဲ့တိုင်းတာနေသည်ယဲ့အဲဒီခုเนาะခုအသင်းတော်ကလဲလေးကျွန်တော်ကိုဖရာကပါနေတိုင်းနေကြလေးဆိုဆိုရှင်း ပြရဲ့သဘောတဘာဝပါဝယ်နဲ့ဒီရွှေကျူလုံးဆိုတဲ့အရာနဲ့เนาะကျမတို့ကိုတိုင်းတာနေတာဖြစ်တယ်အဲ့တော့ကျမတို့ရဲ့ញံညံတွေးလှောက်ဆောင်မှုပြောဆိုမှုအဲ့တခုစီတိုင်းကလေ ဖုရားကနော်အဲ့အရာဒီနဲ့မတိုင်တာပါဘူးတဲ့ကျမတို့ကိုတိုင်တာတဲ့အရာကဖုရားရဲ့သဘောတဘာဝကျမတို့အဲမှဘလောက်ရှိနေပြီလဲဆိုတဲ့အရာကိုကျမတို့ကနော်ရွှေကျူလုံးဆိုတဲ့အရာနဲ့တိုင်တာနေတာဖြစ်တယ်ဖုရားဆိုင်ရာရွှေတည်တဲ့အတင်းတော်ဣခိုင်မာတော်အနှစ်တายကဟုတ်ပါကြလို့တဲ့အတင်းတော်ကိုဖုရားတခင်ဣ ဖုရားဆိုင်ရာအနှစ်တရားနဲ့ဆိဆတ်ထုံးဖွဲ့ထားပါတလို့တဲ့အသိတော်ဒီအနှစ်တရားအာဖြစ်ဖုရားဆိုင်ရာဖြစ်တည်တဲ့ဆိုလိုဒီမှာတဲ့ဖုရားဆိုင်ရာအနှစ်တရားဒီတဲ့အသိတော်အတ္တတဤဖြစ်ခြင်းအသေးတို့ပုံတွင်းခံရမှဖြစ်တည်တဲ့ဒီနေ့ကျမတို့အသိတော်ကနော်ဘာနဲ့တိုင်းတာနေတယ်လဲတဲ့ဖုရားဆိုင်ရာရွှေကအသိတော်ရဲ့ခိုင်မာတဲ့အရာဖြစ်နေပြီလားတဲ့ကျမတို့အသိတော်တွေမှာဖရား yeah dread the board တဘာဝဖြစ်တယ်เนาะဒီအဲဒီအိယာเนี่ยကျမတို့ကခိုင်ခန့်စွာတီဆောင်နေတလားဗောเนาะဒီဖះဆိုင်ရွှေဖះဆိုင်ရအနှစ်တာရ riline စစ်ဆက်ထုံးဖွဲ့ထားတာပါသားပြီလားဆိုတဲ့အိယာဗောเนาะဒီအိယာကိုလဲကျမတို့ကအဟိုပြင်ပြီးတော့မှဆန်းစစ်ဖို့လိုတယ်ဗောเนาะကျမတို့ရဲ့အသိတော့ကဖះရဲ့အ dread the board ဖြစ်တဲ့ဒီရွှေဆိုတဲ့အိယာ ਨੇ အဒီရွှေကျူလုံးနဲ့တိုင်းတာတဲ့အခါမှာဘာဒီ ပါရီရှိနေတယ်လေဆိုတဲ့အ Idea ပေါ့နော်ဖရာရဲ့ဓရတဘာဝပြည်နေပြီလားဆိုတဲ့အ Idea နဲ့တိုင်းတာဖို့တွေ့လို့နေဆိုတဲ့အ Idea ပေါ့နော်ဘာလို့ဖရာရဲ့ဆန်နှောင်းကလေကျွန်မတို့ရဲ့လူသားသဘောသဘာဝမဟုတ်ပဲねဖရာရဲ့သဘောသဘာဝဘယ်လောက်ရှိနေပြီလဲဆိုတဲ့အ Idea ပဲဖြစ်တယ်ပေါ့နော်ဆိုတော့ဒီမှာတစ်ပြိုင်နက်တည်းတွေးမိထားတဲ့အ Idea ကကျွန်တို့ဒီအချင်းချင်းကျွန်တို့ဤချစ်ချင်းမေတ္တာကိုပေါ်ပြတော့မီဆိုပါကားတဲ့လူသားဆိုင်ရာဖြစ်တယ်လောဖရာဆိုင်ရာဖြစ်တယ်လောဘယ်လိုချစ်ချင်းမေတ္တာမျိုးကို ဖြစ်နေတယ်ဆိုတဲ့အရာကိုတည်းသုံးပြရမယ်တူနီးသူပဲအဲ့ိနှိမ်ချချင်းတို့ကောင်းမြတ်ချင်းတို့အဲအဲ့အရာတွေကလည်းလေကျမတို့ရဲ့အအပြုတ်အမူလှောက်ဆောင်ချင်အရာတစ်ခုစီတိုင်းကလေကျမတို့ဘာသဘောတဘာဝနဲ့လုတ်နေတယ်ဆိုတဲ့အရာဘောနော်အဲ့ဒါကိုစစ်ဆေးရမှာဖြစ်တယ်တဲ့ ဒီအလေလာတဲ့ကျွန်တို့လူသားဖြစ်ချင်းရဲ့တွင်ပြင်းတိုင်းနဲ့တက်ဆိုင်နေပါပြီးတဲ့ကျွန်တို့ဒီလူဖះဆိုင်ရလူသားဖြစ်ဖို့လို့ဒီဆိုလိုဒီမှာဖះဆိုင်ရသဘောတဘာဝဒီကျွန်တို့အแทကိုပုံတွင်းခံရမြဖြစ်ပြီးတဲ့ကျွန်တို့အแทမှာဗောနောကျမတို့သူသဘောကိုချစ်တာပဲဖြစ်ဖြစ်ကျမတို့သူသဘောပေါ်မှာနှိမ်ချတာပဲဖြစ်ဖြစ်ကျမတို့သူသဘောပေါ်မှာကောင်းမြတ်တာပဲဖြစ်ဖြစ် အဲ့ဒါကဖုရားစီရလာတဲ့ဖုရားရဲ့အလေအလည်နဲ့ကျမတို့ကောင်းမြတ်နေသလားဒါမှမဟုတ်ရှင်ကျမတို့ရဲ့ဇာတိကောင်းခြင်းနဲ့ပဲသူသဘောပေါ်မှာချင့်နေသလားနှိမ်ချနေသလားကောင်းနေသလားဆိုတဲ့အရာကိုပေါ့နော်ဒီအလေအလည်ကိုကျမတို့ကအဲ့ဒါကို sensitive ဖြစ်လို့ရပေါ့နော်ဆိုတော့ဒီအို့ရဒီဒီဖုရားရဲ့ဖုရားဆိုင်ရာသဘောတဘာဝကျမတို့အဲဒီမှာဖြင့်နေဖို့ကျမတို့အဲဒီမှာပုံတွင်းခံရမှာဒါကျမတို့ရဲ့ချင့်ချင်ကျမတို့ရဲ့နှိမ်ချခြင်းဒီဖုရားရဲ့သဘောတဘာဝဘဝဖုရားရဲ့ ชွေตบอตบาวก็จมรุเท่มาฉิနေมาဖြစ်တယ်ဒီชွေရဲ့ตบอตบาวကပဲဒီအစာကကျမတို့တိုင်းတာရမယ်ဆတ်နှုံးတစ်ခုဖြစ်တယ်ဆိုတဲ့အရာကိုလေလေဒီမှာထပ်ပြီးတော့မွေ့လောဝမ်းမြောက်လာတယ်နောက်ဒီခခွေးမှာမီရော်နဲ့ဆတ်လင်းရွေးဆိုတဲ့အရာကเนาะမြို့ရဲ့အတိုင်းတာဒီအပိုင်အပိုင်ငွေ6မှာပေါ့เนาะမြို့ကတဲ့စတုရံပီ400ဖြစ်တယ်တဲ့မြို့ဤအလျားနဲ့အနံကတူညီတယ်တဲ့ထို့သူဒီကျူလုံးနဲ့မြို့ကိုတန်း၍ မြူဤအလျာတီးတဲ့စကေစတေဒီယာ12000ရှိတီးတဲ့မြူဤအလျာအနံအမြင့်တို့တူညီကြတီးတဲ့အလျာရောအနံရောအမြင့်ရောတူညီတယ်ဗောနောပြီးရသူ့ရဲ့အမြင့်တော့ကဘလောက်ထိအရှစ်တလဲဆိုလို့ရှိရေစတေဒီယာ12000အမြင့်ရှိတဲ့တောင်နဲ့လဲတူတယ်တဲ့မြို့ယောကကြမြို့ယောကကြတော့အမြင့်ကနေဘယ်မှာထိတ်ဆုံးအထိ အတောင်140နဲ့4000ရှိတယ်တဲ့စတေဒီယာ12000ကပေပေါင်း9000ကျော်ရှိပြီးတော့မှိုင်းနဲ့တွက်မှာဆိုလို့ရှိရင်1360ကျော်ရှိတယ်ဒီအရာကိုကျွန်တော်ရှေ့ခန်းနေမှာလဲနားထောင်ခဲ့အာစာသုံးခဲ့ပြီးတာဖြစ်တယ်ဗောနော်ဆိုတော့ဒီအာမြို့တော်ရဲ့အတိုင်းအတာကနော်အာဒီမိုင်းဘောင်10000မိုင်းနဲ့တွက်မှာဆိုတော့1360ကျော်နော်စတေဒီယာနဲ့တွက်မှာဆိုလို့ရှိရင်12000 โอ้มีง oh, so well do ี้เว้ยเนาะไอ้แท้มาเลยเว้ยแห่ละงาเลยเนาะดีแท้มาตูแทบပြီးတော့มาจ้วยมวยท่าราရှိတယ်เอ่อမြို့တော်เนี่ยဖတ်တက်ပြီးတော့มาတဲ့ကျွန်ုပ်ကိုစိတ်အနောက်ချက်ဖြစ်တီနောက်တစ်ချက်ကလမ်းသလန်းเนี่ยရှိတဲ့ចောင်းဖြစ်တယ်တဲ့ဒီလမ်းသလန်းကပဲတံခါးပေါက်12ပေါက်ရှိတယ်လို့ပြောတဲ့လမ်းသလန်းเนี่ยมาတဲ့ဘယ်လိုလို့တံခါးပေါက်12ပေါက်ရှိမလဲဆိုတဲ့အရာလေးဒီအရာလေးကိုတူဒီมาจ้วยมวยတဲ့အခါမှာလေဩပြန်ပြီးတော့မမြင်အောင်လေเนาะဒီแท้มา သူရှန်ဟိုင်းမှာရှိတဲ့ညကိုနီးနေအတူတူတိုင်နေတဲ့အချိန်မှာယေရုရှလင်မြို့တစ်ကတောင်တောင်ဖြစ်ကြောင်းနဲ့လမ်းတလမ်းကအဲ့ပလင်တော်ကနေပြုံးမှာเนาะပလင်တော်ကနေတောင်တို့ခဏလေးเนาะပြန်ဆက်ပါမယ်เนาะဟုတ်ပါအားသေးလို့ပါเนาะအာ အဲယေရုရှလင်မြို့တကတောင်းတောင်းဖြစ်ပြီးတော့မှာတဲ့လမ်းတစ်လမ်းကပြင်တော့ကနေပြီးတော့မှာတောင်းကိုကြောင်းအင်ကြောင်းလင်းလေကဲတို့လက်ပတ်ပြီးတော့မှာတကားဆက်နှစ်ပောက်ကိုဖြတ်သွားကြောင်းထောက်ပြခဲ့တယ်တဲ့ဆိုအဲ့ဒါကိုကြည့်တဲ့ခံမှာလေအော်ဟုတ်တယ်เนาะတောင်းဘွားနေပြီးမှာလေအဲ့ဟို အဲ့ကြောင့်လိဂါလိုမျိုးပေါက်စင်းလာလို့ရှိရင်လေနော်ဟုတ်တယ်အဲ့ထဲမှာလန်တလန်တွေတော့ရှိရဲ့တိုင်းမဲ့အဲ့ကြောင့်လိဂါရဲ့နေရာတိုင်းမှာလေနော်တကားပေါက်ရှိနိုင်တယ်ဆိုတာအရာလေးပေါ့နော်တကားပေါက်၁၂ပေါက်ဆိုတာကသူကဒီဟာလေးကိုလေပြန်လို့မှပြောပြတဲ့အခါမှာလေမျက်စိထဲမှာတကယ်မြင်ရအောင်သွားတယ်နော်အော်တော့မောင်ကညီတို့မှကြောင့်လိဂါလိုပဲစင်းလာလိုက်မယ်စင်းလာလိုက်လို့ရှိရင်အဲ့မှာကျမတို့ဖြစ်ဖြစ်ရမယ်တကားပေါက်၁၂ပေါက်ပေါ့နော်အဲ့လိုဆက်တိုက် สนนปอกพี่โลชิยเนะဒီမဆိုသူပြောတာလေနော်ตีมู่มาเเต่มีดูมาล้างเปี่ยวโคยะไม่ผิดไหนတော့ဘူးเเต่บางซอล้างกะตล้างเนี่ยရှိยะလေနော်ล้างตั๊ชช์လုံးมาแม๊เสียเม้งช่อตวอโลชิยน่องมาเเต่เบร่มมาล้างเปี่ยวมาหมုပ်ဘူးเเต่ดิหล่าเออတော့ดิดิอียาလေးโยวเลยบ่อเนาะ အာသာတုံးရတာဖြစ်တယ်ဒီလိုကြွ आ, ေးမွေးလိုက်တဲ့ခါမှကြာလေဩကိုကလေဩဟုတ်တယ်တောင်းပလင်ပေါ်ကနေတောင်းကိုဆင်းလာတယ်တောင်းကကြောင်းနေလီကားလေးလိုပဲဆင်းလာတယ်အာတက္ကောင့်ဆင်းတော့မင်းအောင်စီတဲ့ပေါ့နော်ဒီအရာအဖြစ်ကျွန်မတို့ကိုပြောင်းပြ ོས་ မှလေလွယ်လွယ်ကူကူမင်းအောင်စီတဲ့အာအတွေ့အကြုံလို့လေတကယ်ပဲဒီအာကြွေးမွေးတဲ့ညီကူကိုလည်းတကယ်ကြည့်စစ်တယ်ね အဲဒီအငယ်16မှာဆိုလို့ရှိရင်ねမြို့ကစတုယံ4တောင်ဖြစ်တယ်လို့ဆိုထားတယ်တဲ့အလျာဒီအနံနဲ့အတူတူပင်ဖြစ်ပြီးတဲ့ဂျေရုရှလင်မြို့တည်းဒီစတုယံဖြစ်တည်ဟူသောအချက်မှာတဲ့၎င်းဒီမီလန်တိုင်းနဲ့ပြည်စုံ၍လုံးဝဖြောင့်တန်းပြီးแน่ๆလေးမြတ်တင်ဆောင်ခြင်းမရှိပါတဲ့เนาะ now jerusalem miyote ye alya anan amien do ti tu ti ye tu ka stadium 1200 xi de 1200 ka 10 minute ko 1 minute ko 1000 ni bo no 12 so le kanang ka le de ke be pp song ne ah phaya ye ah tawara pp song chin ko po song le kanang phit de eh de cham lo 1200 so da ka 10 minute ye a sa 1000 so lo no pp pp pu ro ma pp ti song ne so le ai ya ko le chamar ko myan si da phit de bo no so tu ye atain da ya re jerusalem miyo ka กุปปปုံဖြစ်တယ်အဲအဲ့ဒီกุปปปုံဖြစ်တယ်သဲတော်เนี่ยပိမံတော်နောက်ခုစလုံးမှာရှိတဲ့အတန်ရှင်ဆုံးဌာနရဲ့အလျာအနံ့အမြင့်တို့တွေကလဲပဲတဲ့အတိုင်းဒါကတုန်ညီးတယ်သဲတော်ထဲမှာရှိရဲ့အတန်ရှင်ဆုံးဌာနရဲ့အတိုင်းဒါဆိုလို့ရှိရင် तू อ่ะအတောင်အတောင်10တောင်ပတ်လေရှိရေဗောနော်กุปปปုံဖြစ်တယ်နောက်ပြုံးမှာပိမံတော်ထဲမှာရှိရဲ့တန်ရှင်ဆုံးဌာနကလဲအလျာအနံ့အမြင့်တူတယ်တွေ့ကြအောင်လို့ तू อ่ะกุปปปုံပဲဖြစ်တယ်ဒါပေမဲ့ तू อ่ะအတောင်20ရှိရေဗောနော် တော့တဲတော့ဒီမှာရှိတဲ့ဥစ္စာကကြာတော့အစေတောင်ပပတ်လေရှိပြီးတော့မှဘိမ့်မန်တော်တဲမှာကြာတော့တัวနည်းနည်းကြီးလာတယ်အတောင်20ပပတ်လေရှိရဲ့ပေါ့နော်ဆိုတော့ယေရုရှလင်မြို့တိတ်ရဲ့အလဲအနံ့အမြင့်တို့တူညီခြင်းကရေရုရှလင်မြို့တိတ်တခုလုံးကအတန်ရှင်ဆုံးဌာနဖြစ်တယ်ဆိုရက်အသေးပဲပဲဖြစ်တယ်တဲ့ဆိုတော့ဒီအတန်ရှင်ဆုံးဌာနဒီအကြီးဆုံးအကျယ်ပြန့်ဆုံးတော့အတန်ရှင်ဆုံးဌာနဖြစ်တယ်ပေါ့နော်ဆိုတော့ဒီဟေပြေဟေပြေအဲ့တဲ့လိလာခြင်း စားဆောင်ပါဆိုလို့ရှိရင်ကျွန်တို့ရဲ့အတန်ရှင်းဆုံးဌာနရဲ့အအအတွေ့အကြုံကတဲ့အဆက်မပြတ်တိုးတက်လာရမှဖြစ်တယ်တဲ့ဒီထဲမှာဆိုလို့ရှိရင်မဟုတ်နော်အအသူကထွက်မြောက်ရကြံထဲမှာဆိုလို့ရှိရင်တေးငယ်တဲ့အတန်ရှင်းဆုံးဌာနရှိတယ်တဲ့ပြီးလို့ရှိရင်ဘယင်များပထမစားဆောင်ပါဆိုလို့ရှိရင်ပို့ပြီးတော့မှကြီးမားတဲ့အတန်ရှင်းဆုံးဌာနရှိတယ်အစုံးဆုံးမှကြတော့ဘယ်မှာသွားပြီးတော့မှ အချီးတို့မင်းအားလေဆိုလို့ရှိရင်ဗျာတဲ့ကျမ်းမာတဲ့အကြီးမားဆုံးတော့အတန့်ရှင်ဆုံးဌာနရှိတယ်တဲ့နောက်ဆုံးမှကျွန်တော်တို့ဤအတန့်ရှင်ဆုံးဌာနသည်အလျာအနံနဲ့အမြင့်လို့နဲ့မိုင်ပေါင်း1360ကျော်ရှိမိဖြစ်ပြီးတဲ့ဟုတ်ခင်ရှုဒီမှာနော်သူပြောထားတာတဲတော်မှာတော့ဆိုလို့ရှိရင်တဲ့နော်၁၀တောင်ပတ်လေပဲရှိရပါတော့သွားသေးတယ် သေးပြီးတော့မှဗိမံတော်ရောက်လာတဲ့အခါကျတော့အတောင်20ဖြစ်လာတယ်တဖြည်းဖြည်းကြီးလာတယ်ပေါ့နော်ကြီးလာပြီးတော့နောက်ဆုံးယေရုရှလင်မြို့ widetilde ရောက်လာတဲ့အခါမှာသူ့ရဲ့အလဲအနံ့အမြင့်ကဘလောက်တောင်ဖြစ်သွားလဲဆိုတော့1360မိုင်ပေါင်းအောင်မှာရှိရဲဆိုတော့တန်ရှင်းရဌာနတီခုနသဲတော်မှနေပြီးတော့မှဗိမံတော်ကနေတဖြည်းဖြည်းကြီးကြီးလာပြီးတော့မှနောက်ဆုံးတော့ယေရုရှလင်မြို့ widetilde ရဲ့တန်ရှင်းဆုံးဌာနပေါ့နော်အကြီးမားအကျယ်ပြန့်ဆုံးဖြစ်လာမယ်ဆိုတဲ့အရာပေါ့နော်ဒီယေရုရှလင်မြို့ widetilde ကအတန်ရှင်းဆုံးတော့ဌာနတီ อ่าตี মাই บอง1360จอที่ฉิลามาผิดเด้สรุปว่าตีอ่าอตันชิงสงฐานะเนี่ยตะพิพิจี้มาลาได้ไอ้หยากว่าแล้วจมรุกกูจ้วยมวยท่าราผิดเด้บ่เนาะสรุปว่าตู้เยอเลลาบ่รู้ผิดมั้ยเด้เอออเลลากูจมรุกก็เมียนโพ่ตั้วเลยหลูดีเลยบ่เนาะสรุปอเลลากะเด้อตันชิงสงฐานะเยอเลลากะ လူဒီပြားတစ်ခီညံ့မောက်တော့နဲ့တိုင်းရဲ့အသက်ရှင်ပြီးရှောင်လန်းနိုင်ခြင်းပဲဖြစ်တဲ့။ဟိုးတမဟောင်းကျမဆိုလို့ရှိရင်ဒီတန်ရှင်းရဌာနကိုသွားတဲ့အခါမှာနော်အတန်ရှင်းဆုံးဌာနကိုသွားတဲ့အခါမှာရစ်ဘရဟိတ်တပါးပဲသွားဝင်လို့ရရလေနော်သဲတော်ခေတုံးကဆိုလို့ရှိရင်တိုင်မဲ့လည်းပဲဟေပြဲစာဆောင်ရောက်လာတဲ့အခါမှာတဲ့သူ့တော်ရဲ့ရွေးနှုတ်တော့အတွေးတော်အဖစ်အတန်ရှင်းဆုံးဌာနသည်တဲ့ကိုရောကိုယုံကြည်တော်သူအပေါင်းတို့အတွက်ဖွင့်ထားကြောင်းကိုဖွင့်ပြထားသည်တဲ့ ရွေးနှုတ်ခံရတော့သူအားလုံးဒီဖုရားတခင်ဤမျက်မှောက်တော့အသေးတို့ဝင်ရောက်ကထိုနေရာတွင်နေထိုင်၍ထိုနေရာတွင်တည်ငြင်းနေကဖုရားတခင် ਨੇ တလုံးတော့တဝတဲ့မေတ္တာယာဖွဲ့ခြင်းကိုဝမ်းမြောက်ရသည်တဲ့နော်ဘိပြဲဆက်ဆောင်ရောက်တဲ့အခါကြတော့အတန်ရှင်ဆုံးဌာနတဲ့ကိုနော်တဲတော်မှာတော့ရစ်ဘရဟိတ်တယောက်ဲပဲဝင်ရတယ်တမဟောင်းချက်မှာတော့တဲရောက်ဲပဲအဲရစ်ဘရဟိတ်တဘာပဲဝင်ရပြိုင်မဲ့လဲပဲဒီ ရေပြေစားဆောင်တမတ္တိခေကိုရောက်လာတဲ့အခါကျတော့ယုံကြည်သူအားလုံးတို့အတွက်ကိုတကဒီတန်ရှင်ဆုံးဌာနထဲဝင်လို့ရတယ်ဖခင်နဲ့မိထာယာဖွဲ့လို့ရတယ်အစင့်တီရောက်လာမယ် အခုနော်အခုရောက်လာမယ့်ယေရုရှလင်မြို့တိတ်ကကြတော့အဲ့လိုမျိုးနေရပဲဖြစ်မယ်တဲ့အဲ့မှာရှိတဲ့လူတိုင်းကဖခင်ကိုမြင်ရမယ်ဖခင်ကိုထီးတွေးလို့ရမယ်ဖခင်ကိုကူကွယ်လို့ရမယ်ဖခင်ကိုအစိအခန့်ပြီးတော့မှဖခင်ရဲ့မျက်မှောက်တော်မှာအတက်ရှင်နေထိုင်ရမှာဖြစ်တယ်တဲ့ဒီနှစ်အတင်းတော်အတက်တာဒီအတက်ရှင်သုံးဌာနဖြစ်တယ်အတင်းတော်ကခုပဖို့ဖြစ်ပြီမှာ၎င်းဤသဘောသဘာဝဒီလုံလုံတတ်ရှင်းရမှာဖြစ်တယ်တဲ့တရားလေးကို သာသောင်းချင်အဖြစ်လေတကယ်ပဲဝမ်းမြောက်ရတယ်เนาะတကယ်လို့အော်ရေလို့ရှေမျိုးတက်มาโอ้ဖယားကိုเนาะကျမတို့ကတကယ်ပဲကိုယ်တိုင်ပဲမြင်ရမယ်ကိုယ်တိုင်ပဲမိတ္တာရဖွဲ့ရမယ်သူ့ကိုကိုယ်ခွေလိုရမယ်သူ့ကိုအသိခံလိုရမယ်သူ့ရဲ့မျက်မှောက်တော်ထဲမှာကျမတို့ကတကယ်ပဲဖယားနဲ့အတူတူနေထိုင်ရမယ်ညီရဖြစ်တယ်ဆိုတဲ့အရာကိုလीเนาะဒီအရာလေးကိုသာသောင်းချင်အဖြစ်လေတကယ်ပဲဝမ်းမြောက်ရတယ်ဒီနေ့အတင်းတော့အတ္တာထဲမှာလည်းကျမတို့ကဒီလူမျိုးပဲခံစားဖို့အတွက်ဖြစ်တယ်ဒီလူမျိုးပဲတတ်ရှင်းရဌာနဖြစ်တဲ့အတွက်ကြောင့်မလို့ ဖះရဲ့သဘောတဘာဝနဲ့เนาะကျမတို့ကအချင်းချင်းအဝုတ်ပြကိုကိုယ်ကျင့်ရှိတယ်ကျမတို့ကဖះကိုဝုတ်ပြကိုကိုယ်ကျွယ်လို့ရတယ်ဖះကို ठी တွေးလို့ရတယ်ဖះကိုခံစားလို့ရတယ်ဒီရာဖြစ်လဲလေပြန်လဲပြီးတော့မှမွေ့လို့ဝမ်းမြဝါတာဖြစ်တယ်ဒီကငငယ်မှာဆိုလို့ရှိရင်မြို့ယူနဲ့ပတ်သက်လို့ပေါ့နော်မြို့ယူကဘလောက်ရှိတယ်လဲဆိုရှင် လူရဲ့အတောင်အရာတဲ့144တောင်ရှိတယ်တဲ့144ကစသူကစနစ်ပဲเนาะစနစ်ကနာမည်ပြောတာနော်တောက်လျှောက်ကလေစနစ်ကဖခင်ရဲ့ပြီးပြည့်စုံခြင်းဖြစ်တဲ့တကြောင်မလို့လေဒီမြို့ရွေးရဲ့အတောင်ကလည်းပဲအ34တရားနဲ့44တောင်ဆိုတဲ့အရာကစနစ်ကနဲ့စနစ်ရဲ့ဆ2စဘောเนาะစနစ်ရဲ့ဆ2စသူကလေလုံးလုံးစုံလင်ခြင်းနဲ့ထာဝရပြီးပြည့်စုံခြင်းဣ လုံးလုံးစုံလင်ခြင်းနှင့်သာဝရပြီးပြောက်ပြီးဆုံးခြင်းဖြစ်သည်တဲ့ဘုရားရဲ့သာဝရစီမံခန့်ခွဲမှုမှာเนาะဒီမြို့ယောဂတော့မှာဘလောက်ပဲဘလောက်တောင်မှပြီးမြောက်ပြီးဆုံးတယ်ဆိုတဲ့အရာဘောเนาะနောက်ပြီးတော့ဒီမှာထပ်ပြီးတော့ mention ထုတ်ထားတဲ့အရာလေးတစ်ခုရှိတယ်ဒီတမန်တော်ရဲ့အတော့ဒီဒီ အဲဒီခုနကပြောထားတာလေလူရဲ့အတောင်အရင်ကလူရဲ့အတောင်အရင်ဆို144တောင်လို့ပြောတယ်။ဣဂျန်ပိုက်ကားတဲ့မြို့ရိုးတီကောင်းကင်တမန်ဣအတောင်တီးဟူတော့လူရဲ့အတောင်ဖြစ်တယ်လို့ပြောထားတယ်တဲ့။အဲ့တော့ဘာကူဆူလို့ရှင်းတာလေဆိုရှင်ရှင်းပြန်ထားမြောက်ရှင်းနိုင်လူသာတီတဲ့ကောင်းကင်တမန်လူဖြစ်သွားလိုက်မယ်တဲ့။ဟိုတခီရရှုဒီကောင်းကင်တမန်ရဲ့အတောင်တီးဟူတော့လူရဲ့အတောင်လို့ပြောတာ။ ဆိ so, ုရှင ma uh, ်မြန e, ်ထာ e းမြေ y, ာက so, so, ်ချင်းပြီးတဲ့နောက်မတော်ရှင်မြန်ထားမြောက်ချင်းပြီးတဲ့နောက်မှာဒီအာလူဖြစ်လာတဲ့လူရဲ့ဒီကောင်းကင်တမန်လူဖြစ်လာတဲ့လူသားရဲ့အတောင်နဲ့သူကဂျီတွက်ထားတာဖြစ်တယ်ဆိုတဲ့အရာကိုလည်းလေဒီမှာချိန်မွေးထားတာဖြစ်တယ်ဆိုတော့ဒီမြို့ယောကဗာနဲ့တိဆောက်ထားတယ်လေဆိုလို့ရှိရင်ဂျက်စပါကြောက်နဲ့တိဆောက်ထားတာဖြစ်တယ်ဂျက်စပါကြောက်ဆိုတာကတော့ပုံတဗန်ပြောင်းလဲတဲ့အဖိုးတန်ကြောက်ဖြစ်တယ်တဲ့ဘုရားရဲ့အတွင်နန္ဒံကိုစောင့်နေ သူကသူ့ရဲ့အယောင်ကလေကြီးလင်ပြီးတော့မှအစိမ့်ယောင်ရှိတယ်ပြက်သားတယ်เนาะကြီးလင်ပြက်သားပြီးတော့မှအစိမ့်ရင်ယောင်ရှိတယ်ဒါ jespar ကြောက်ရဲ့အတွင်းကံပေါ့နော်ဆိုတော့ပြာသိပ်လေးသုံးမှကြာတော့ထုတ်သူဤအစိမ့်ယောင်ကြီးတဲ့ jespar ကြောက်ကြောက်မီနဲ့တူတယ်လို့ဆိုထားတယ်တဲ့ဒီထဲမှရှိတဲ့အစိမ့်သက်ကံကြတော့ကြောက်မီလို့ပြောထားတယ်ပေါ့နော်ဖရာရဲ့အစိမ့်သက်ကံက jespar ကြောက်ကြောက်မီလို့ပြောထားတယ်တဲ့ jespar ရဲ့အစိမ့်ယောင်ကကြာတော့ဘာကိုပြောထားတယ်လဲဆိုဒီမှာဒီထဲမှဒီတပိုက်ထဲမှကြာတော့သူကအယောင်လေးတွေကိုသူကြွေးမွေးထားတာဖြစ်တယ် အစိမ်းရောင်ကကြတော့တဲ့ကြွယ်ဝချင်းရှိတဲ့အတ္တတော်ကိုသူကအာပြောထားတာဖြစ်တယ် ဒီအစိမ့်ရောင်ကအကျွေဝချင်းရှိတဲ့အတက်ကိုပုံဆောင်နေတဲ့စိမ့်လန်းတဲ့မြက်ခင်းတွေစိမ့်လန်းတဲ့ကွင်းပြင်တွေစိမ့်လန်းတဲ့တောင်သားတွေအားလုံးကအတက်ရဲ့ကျွေဝချင်းကိုတက်တည်ခံနေတာပဲဖြစ်တယ်တဲ့နော်တကယ်လို့များမြက်ခင်းတွေဒီတစ်ပင်တွေကွင်းပြင်တွေကအညိုရောင်ဖြစ်နေတယ်ဆိုလို့ရှိရင်ဒီအဲ့ဒီနေရာမှာအတက်မရှိဘူးနော်အဲဆိုသေရွားတဲ့အပင်တွေဆိုလို့ရှိရင်လည်းအညိုရောင်ဖြစ်ပြီးမှလေးကျွေကြသွားတာလေနော်ဆိုတော့သူကအတက်မရှိဘူးဆိုတဲ့အေယာကိုပြောတာဖြစ်တယ်ဒါပေမဲ့အစိမ့်အစိမ့်ရင်ရောင်လာကြတော့တဲ့ ဖ ያ ရဲ့ကျွယ်ဝချင်းကိုပြောတာဖြစ်တယ်တဲ့ဆိုတော့ခုနကတော့အခန်းကြီး၄မှာပြောထားတဲ့ Jasper ကြောက်ကြောက်နေဆိုတဲ့အစ်စာကြတော့ဒီအနီရောင်ကဘာကိုပြောတယ်လဲဆိုလို့ရှိရင်ဒီအနီရောင်ကလည်းပဲအဖိုးတန်ကြောက်ဖြစ်ပြီးတော့မှသူကကြတော့ရွေးနှုတ်ချင်းကိုပုံဆောင်လာဖြစ်တယ်တဲ့ Jasper ကြောက်ကတဲ့ကိုရော်ရဲ့ကျွယ်ဝတော့အတက်လိုက်ဘုံတင်ရှားတော့ဘုရားသခင်ကိုပုံဆောင်ပြီးတော့မှကြောက်နီကကြတော့နော် ยื้อหนုပ်แต่พยาโกปูงสอนเลยแต่แม้เนาะที่เยรูซาเลมญุติแท้ကိုဝင်ลาได้ครั้งมาจ้ะတော့ที่ยื้อหนုပ်ชิ้นสรว่าไม่ใช่တော့กูเอ้อถ้าจังมึงรู้ตู้เนี่ย မျိုးမျိုးရဲ့ပုံကံကဘာလဲဆိုရှင်เจสวาจောက်ဖြစ်တဲ့အစိမ့်หยောင်ပဲပေါ့เนาะအစိမ့်หยောင်ဖခင်ရဲ့ကျွဲဝချင်းမရှိတော့တယ်ဖခင်ရဲ့အာဒီကြီးနှုတ်ချင်းမလိုတော့ဘူးအာယေရုရှလင်မြို့တထင်းရအောင်လို့ရှင်ဖခင်ရဲ့ကျွဲဝချင်းတွေကိုပဲအာမြင်ရမှာဖြစ်တယ်ကျွဲဝချင်းအတက်တာကိုပဲအာချင်ရှားမှာဖြစ်တယ်ပေါ့เนาะဆိုအတိအရာတွေအဖြစ်လဲဒီဒီအာခြင်းဝချင်းခံရရတယ်နောက်ပြီးတော့မှဒီအာနာတာဂေါဆယ်တစ်ခုအကြော ကောင်းကျင်တမန်ရဲ့အတောင်ကိုပြောတဲ့လူရဲ့အတောင်ကဒီတဲမှာဆိုရှင်ပါပြောထားလဲဆိုဒီအရာကားတဲ့အရေးကြီးဆုံးအရာဖြစ်တယ်မြို့ရိုးကိုတိုင်းနာတဲ့အခါမှာလေကျမတို့ကဇာတိအဖြစ်တိုင်းနာတာမဟုတ်ပဲနဲ့ရှင်ပြန်သ먀ောက်ချင်းမှရှိတဲ့ပုံဆောင်ချင်းကိုပြောတာဖြစ်တယ်ပေါ့နော်ဒီနေ့အတင်းတော်ကကျမတို့ပြောဆိုနေတဲ့အရာတိုင်းကျမတို့လှောက်ဆောင်နေတဲ့အရာတိုင်းကျမတို့ဖြစ်ရှင်အလုံးတို့ကတဲ့နော်ခင်ဗျားတို့ကရှင်ပြန်သ먀ောက်ချင်း နိုင်ပဲဖြစ်ရမယ်ရှင်ပြန်ထ먀ောက်ချင်းဤအလေးအလာကဇာတိအတက်ကအသက်ခံရပြီးတော့မှဖျားဆိုင်ရအတက်ဒီတဲ့၎င်းကြီးရတွင်ထ먀ောက်ချင်းဖြစ်သည်တဲ့ဤဒီကရှင်ပြန်ထ먀ောက်ချင်းဖြစ်သည်ဆိုခုနာရောငါပြောထားတဲ့အဲတိုင်းတာတဲ့အတောင်လေလေခုနာရောငါပြောထားတဲ့တိုင်းတာတဲ့အတောင်ကလေသူပြောထားတာလေနော်ရှင်ပြန်ထ먀ောက်ချင်းမှာရှိတဲ့အတိုင်းတာပဲဖြစ်ရမယ်အတောင်အ ьи အတွက်ပဲဖြစ်ရမယ်ဆိုတဲ့အရာလေးလေဒီအရာလေးအားဖြစ်ပါတော့ အဲကျမတို့ရဲ့ပုံဆောင်ချက်ကလေးအဖစ်ပေါတော့ဒီတိုင်းတာတဲ့အရာလေကောင်းကင်တမန်ရဲ့အတိုင်းတာပဲဖြစ်ရမယ်ကောင်းကင်တမန်ဣအတောင်ဒီဟူသောလူရဲ့အကောင်ပဲဖြစ်ရမယ်ဆိုတော့ရှင်မြန်သမြောက်ချင်းပြီးတဲ့နောက်မှာဖြစ်တဲ့အရာပဲဖြစ်ရမယ်အဲ့တော့ရှင်မြန်သမြောက်ချင်းရဲ့အလေလာက ပါလေဆိုလို့ရှိရင်ကျမတို့ရဲ့ဇာတိအတက်ကအတက်ခံရပြီတော့မှာဖီးယားဆိုင်ရအတက်ကအဲ့မှာထမြောက်ခြင်းမဖြစ်တယ်ဆိုတဲ့အရာလေးเนาะဒီမှာညီကူကြီးကပါထက်ချွေးမှုထားလဲဆိုရှင်သူအမြတ်ထွက်ခံလေးဆိုလို့ရှိရင်တဲ့ तू ကသူ့ရဲ့ဝိညာဉ်ကိုလေ့ကျင့်တယ်ပေါ့เนาะ तू စိတ်ဆိုးခံလေးဆိုလို့ရှိရင် तू ကသူ့ရဲ့ဇာတိလူကိုကားတဲ့မဟုတ်ပါအတိယဆုံးအတိတက်ခံလိုက်တယ်ပေါ့เนาะအတိတက်ခံပြီတော့မှာ तू အဲဒီအရာကို तू လေ့ချင်တယ်ဗောနော်ဆိုတော့ तू ဇာတိအတိုင်း तू ပြောနေတာလားဇာတိအတိုင်း तू စိတ်ဆိုးနေသလားဆိုတဲ့အရာကို तू อ่ะချက်ချက်မတော့ပြန်မဲနဲ့ तू อ่ะအရင်ဆုံးသူ့ရဲ့ဇာတိကိုကားရိုင်မုံမတင်တင်ပြီးတော့မှနော်အာဒါကဖះရပြောခိုင်းတဲ့အရာဟုတ်တလားမဟုတ်ဘူးလား तू ပြောပြီးတော့မှလေဆိုတဲ့ချိန်မှလေ तू အဲ့ဒါကိုဝိညာဉ်ကိုလေ့ချင်တယ်ဆိုတဲ့အရာလေးကိုလေဒီမှလေထပ်မှမလို့မှချွေးမွေးထားတယ်အဲ့လိုပဲတိလူမျိုးတောတာထွက်တာတည်းမဟုတ်ဘူးမနော် ချစ်ချင်းမြတ်တာလို့ပြောတယ်နော်သူတပွားကိုချစ်ချင်းအရာမှလည်းလေဒီအရာကိုလည်းပဲကျမတို့ကလိကျင့်ရမှာဖြစ်တယ်တဲ့ကျမတို့သူတပွားပေါ်မှာချစ်တဲ့အရာဒါမှမဟုတ်သူတပွားကိုစိတ်ဆိုးတဲ့အရာကတဲ့ဇာတိတိုင်းပဲဖြစ်နေသလားတဲ့ဒါမှမဟုတ်ရှင်ရှင်ပြန်ထမြောက်ချင်းမှာကျမတို့ချစ်နေသလားပေါ့ကျမတို့တော်တာထွက်နေသလားပေါ့နော်ဆိုတော့ဒီအရာကိုလည်းကျမတို့ကပြန်လည်ပြီးတော့မှစင်ချင်ဖို့အတွက်ဖြစ်တယ်ပေါ့နော်ဇာတိချစ်ချင်းကပြာရည်လိုမျိုးပဲဖြစ်တယ်တဲ့နော်ပြာရည်လိုပဲအာ แต่พระยาส่ายอ่ะอัตเนี่ยชิเมียนท้ําหยอดชินเยชิชิเมตตาするโห่ชินจ้ะรอตาป้ายหีไม่쉽กูบ่เนาะป้ายหีป้ายหีเนี่ยมาบ่ใช่เลยสโลบาร์เนี่ยซ้าชินเด้พูดอยู่อย่าเจ็ดหนิมาするชินบอสเซนปูโซตักกะมาลอบาร์เนี่ยซ้าไว้สิป้ายหีไม่ป่าววินมาปูเด้เอ้อเด้ทีนี้คริยานนี่ก็จมรุติตุตะบ้ากูฉิเตะฉิชินเมตตากูแล้วเปลี่ยนเลยไปมาเซนซิฟผู้ด้วยโลอัดเด้บ่เนาะที่จมรุเนี่ยฉิเตะฉิชินห่าสิมันเนี่ยฉิชินหอดล่ะ ရှင်เนียนท่าเมี่ยวชินเยชิชินဖြစ်ดล่ะဒါမှမဟုတ်လို့ရှင်ပြာရည်ပဲဖြစ်နေသလားအာတစည်းတွေထဲထားတဲ့ချစ်ချင်းမေတ္တာပဲဖြစ်သလားဆိုတဲ့အရာကိုလေပြန်လဲပြီးတော့မဆန်စစ်ဖြစ်လို့တယ်ဆိုတဲ့အရာလေးကိုလည်းဒီမှာညီကိုကကြွမှုထားတာဖြစ်တယ်ဗောနောဆိုတော့ဒီမှာထပ်ပြီးမှညီကိုညီမတို့တည်းအသက်နိုင်ကြီးထွား၍တီဆောက်ခြင်းအာဋ္ဌေဂျုံခံစားဒီကိုကျွန်ုပ်မြင်လို့တော့လဲတဲ့မိတိသာတိချစ်ချင်းကိုမြတ်ကျွန်ုပ်မမြင်လို့ပါတဲ့တင်တော့ကိုယ်တိုင်ဒီအချားသူမြတ်အချား အကွာအဝေးကိုထားရှိချင်းမပိုကောင်း दी တဲ့။သတို့ရဲ့အဝတ်အစားကိုမယူဖို့ပါနဲ့တဲ့။သတို့ရဲ့ကျန်းစာကိုလည်းမတုံးပါနဲ့တဲ့။အကေရီတဲ့။တင်ဤသာဒီအသက်ကိုဆက်ဆက်ဖြည့်ရှင်ခဲ့ပြီဆိုပါကားတဲ့။အချားတူနဲ့သက်ဆိုင်တဲ့တမချန်းစာကိုလည်းယူသုံးချင်းမယူသုံးတော့မှာဖြစ်တဲ့။တမချန်းစာကိုသူတို့ပါရဲ့တမချန်းစာကိုယူသုံးချင်းကားတဲ့။တင်ဒီသူကိုဝိညာဉ်နဲ့ချစ်ကြောင်းမညွန်ပြဘူး။ ညီကိုကလေသူကသေးစိတ်ကိုជួយមွေးတယ်ណោះចាំមរូគោទីទីទបាគោឈិតတဲ့ន័យាមកបងណោះជាតិឈិតឈិនណេទុំមិនញញមិនបានជាតិឈិតឈិនណេឈិតတယ်ស្រលុជាណោះអឺទីអវៈអសាវត្តៈអសណោសុងច័នសាទុយេច័នសាអូគូលយូដូនាអសទីអាយារីអាឡុងការលេចាំមរូគោចាំមកអពួរអវេទគុឈិតភូតွဲ့ទូកកន្តភូតွဲ့លូអតទេស្រលេអាយាគោលេលេចាំមរូគោទុំមកបៀនលមជួយមွေးថាတယ်បងណោះស្រលអីអសាដែលលកងទីទីឥសាទី ဆိုင်မြတ်တဲ့မှုအတိုင်းသူ့ကိုချစ်ကြောင်းတက်တက်တွေပြနေတာဖြစ်တယ်သူ့ရဲ့ချမ်းသာဥစ္စာတွေအာယူဖတ်တာပဲဖြစ်ဖြစ်သူ့ရဲ့ဥစ္စာတွေယူဝတ်တာပဲဖြစ်ဖြစ်ပေါ့နော်ဒီဟာတွေကသူ့ကိုဇာတိအားဖြစ်ပဲချစ်တယ်ဆိုတဲ့အရာကိုပေါ်ပြနေတာဖြစ်တယ်တဲ့အဲ့တော့တင်ကြီးကိုကလေ တင့်အစ်ချစ်မြေတာဒီတဲ့သာတိအတိုင်းဖြစ်တော့ကြောင့်တင်လုံးဝကြီးထွားမလာဘီတဲ့အခြားသူများကိုကျွန်ုပ်တို့ပို့ချစ်လီလီတဲ့သူတို့เนี่ยကျွန်ုပ်တို့ကိုကိုအကွာအဝေးပို့၍ထားတင့်လီလီဖြစ်သည်တဲ့ဟုတ်တခ ình ရှုကျွန်တော်တို့ကချစ်ပြီဆိုလို့ရှင့်လေလုံးမနေကြတာလေတော့ သူသူသူအဝဆားလေ well, းကိုယူဝတ်သူရဲ့အတုံးဆောင်နေလဲကိုယူတော့အိုးဒီအစာတွေရာလေကျမတို့ရဲ့ဇာတိချစ်ချင်းဖြစ်တယ်ဆိုတဲ့အရာကိုပေါ်ပြနေတာဖြစ်တယ်ဆိုတဲ့အစာကြီးကိုကလေပြန်လဲပြီးတော့မှာလေမိမောင်းထိုးပြတာဖြစ်တယ်အဲ့ဒါကြောင့်မလို့ဒီဇာတိအတိုင်းပဲကျမတို့ကသူတဘာတွေကိုချစ်နေမှာဆိုလို့ရှိရင်တင်ကိုယ်တိုင်းကလဲလုံးဝကြီးထွားလာမှာမဟုတ်ဘူးတဲ့အဲ့တော့သူတို့ ਨੇ ချစ်တယ်ဆိုလို့ရှိရင်เนาะဒီချစ်နေသမယောက်ချင်းရဲ့ ချစ်ချင်းအဖြစ်ပဲကျွန်တော်တို့ကချစ်ဖို့လိုတယ်သူတို့ညီနဲ့အကွာဝေးတစ်ခုမှအာထားပြီးတော့မှဗောနောအကွာဝေးပို့ရထားတင်လေးလေးဖြစ်တယ်ဆိုတဲ့အရာကိုကြွေးမွေးချထားတာဖြစ်တယ်အသိန်းတော်အသက်တာမှာတဲ့ကျွန်တို့ဒီဇာတိအသက်ဖြစ်မဟုတ်ပဲねရှင်ပြန်ထားမြောက်ချင်း၌အရာအားလုံးကိုလုံဆောင်ဖို့အတွက် တင်ယူရမှိဖြစ်သည်တဲ့ဒီအရာကကျမတို့တင်ယူရမအရာဖြစ်တယ်။မြားတော့အဖေ့ကျမတို့ကဇာတိအတက်တည်နဲ့လုံမိတဲ့အရာတွေဖြစ်တယ်။ကောင်းတဲ့အရာထုတ်ပွေမယ်လည်းပဲဇာတိအတက်အဖေ့ထုတ်တဲ့အခါကြလို့ရှိရင်ကျမတို့ကဇာတိတိုင်းမဲ့သွားတာဖြစ်တယ်ပေါ့နော်။ဆိုတော့ရှင်ပြန်သတ်မြောက်ခြင်းနဲ့အရာအလုံးကိုလုံဆောင်ဖို့အတွက်ကျမတို့ကဝိညာဉ်ကိုလေးကျင့်ရမှာဖြစ်တယ်ဆိုတဲ့အရာပေါ့နော်။ now ဒီမှာထပ်ပြီးတော့မှကျွေးမွေးထားတဲ့ကတင့်သည်တဲ့ရှင်ပြန်ထမြောက်ခြင်း၌ရှိကြောင်အာမခန့်ရှိတိသည်သုတောင်းရဆောင့်ဆိုင်ပါတဲ့အရင်အဆုံးလေးချင်းရမယ်အရာကပေါ့နော်ကျွန်တော်တို့ကရှင်ပြန်ထမြောက်ခြင်းမှာရှိမရှိမတေချဘူးဆိုလို့ရှိရင်တဲ့သုတောင်းပြီးတော့မှဆောင့်ဆိုင်ပါတဲ့ယုရှိလင်မြို့တိမြို့ရူတီကောင်းကင်တမတ်ဤအတောင်တီးဟူသောလူဤအတောင်ဖြစ်တိုင်းတာတီယူသောအချက်တီတဲ့၎င်းဒီဖျားဆိုင်ရာဇာတိအတိုင်းတိုင်းတာခြင်း မဟုတ်ပဲရှင်ပြန်ထမြောက်ခြင်းနဲ့အညီဖြစ်တည်မှုဆိုလို့ဒီတဲ့နော်တိုင်းတာတဲ့အရာတော်မှလीနော်တိုင်းတာတဲ့အရာတော်မှလူရဲ့ဇာတိနော်ဇာတိအဖြစ်တိုင်းတာတာမဟုတ်ပဲနဲ့ဖိအားဇာတိအတိုင်းကျမတို့ကနော်ရှင်ပြန်ထမြောက်ခြင်းရဲ့အညီတိုင်းတာတဲ့အရာဖြစ်တယ်ဆိုတဲ့အရာကိုလည်းပြန်ကြွေးမွေးထားတာပေါ့နော်တင်တီးတဲ့ကျွန်ုပ်ကိုချိရမေကျွန်ုပ်လည်းတင့်ကိုချိမီကျွန်ုပ်တို့ဤဇာတိအတက်နိုင်မဟုတ်ပဲ เพียรสาติอัตต์၌ပဲဖြစ်หยามีเด้สาติอัตต์อัตน์เฉติยตะละมะมะไม่ปี้ติมาบูเด้อัจฉาตูกูตินมีญะชิณิปะสิตินเนี่ยตรุอัจจาอกวาเวทาชีปากะตินอิอีตึตินลุ่สงบากะเด้ตินดีสาติอัตต์มะส่องทิ้งชินคันยาปิหลูท้าสาตินี่อญีผิดต่อแล गांव के तमन ဆိုင်ရာရှင်ပြန်သမရောက်ချင်းတဲ့အခြားသူများကိုတင်ချစ်လာမိဖြစ်သည်တဲ့ဒီအရာလေးကကျမတို့ကိုလေလေ့ချင်းဖို့အတွက်နီးလန်းပေးတာဖြစ်တယ်ပေါ့နော်ဒီအရာလေးကိုတင်ယူရတာဖြစ်တယ်ဆိုတော့ကျမတို့ကဒီတဘာကိုချစ်တယ်ဆိုလို့ရှိရင်အကွာဝေးထားရှိပါတဲ့အဲ့ဒါဆိုလို့ရှိရင်တဲ့ဇာတိအတက်နဲ့ချစ်နေတာလားရှင်ပြန်သမရောက်ချင်းမှရှိတဲ့အတက်နဲ့ချစ်နေသလားဆိုတဲ့အရာကိုကျမတို့ကိုပြန်ပြီးတော့မှပေါ်ပြတာဖြစ်ပေါ်ပြ เออส่งพี่တော့มาบ่เนาะพอปยบาဖြစ်တယ်တဲ့အဲ့တော့လူလူသားသာတိညီเนี่ยဖြစ်ပြီမဲ့လဲပဲကောင်းกินတမန်ဆိုင်ရာဖြစ်ရှင်ပြန်ท้ําหมอกชินเนี่ยအ차သူတွေကိုတင်ချစ်တတ်လာဖို့အတွက်ပေါ့เนาะလေ့ကျင့်လို့ສ່ອງຜູ້လူတွေဆိုတဲ့အရာလေးကိုပေါ့ဒီမှာထပ်တော့มาจွေးมวยခိုင်းရပါတယ်ဒီမှာဆိုရှင်ညီကိုว่า तू อ่ะထပ်ပြီးတော့มาဥပမာ तू လေ့ကျင့်ထားတယ်ဥပမာလေးပေါ့เนาะကျမတို့ကိုပြန်ມາတော့มาจွေးมวยထားတယ် တို့အတင်းတော်ထဲကိုရောက်လာတဲ့အခါမှာတဲ့เนาะဒီဒီရှင်ပြန်သမရောက်ချင်းအသက်နဲ့အရာအလုံးကိုဘယ်လိုလှောက်ဆောင်ရမလဲဆိုတဲ့အရာပထမအအောင်တင်ကန်းစာပေါ့เนาะသူ့အတွက်တင်ကန်းစာကိုသူကတင်ယူခဲ့ရတယ်အဲ့ဒီသူ့အတင်းတော်မှာရှိတဲ့ညီအမတယောက်ပေါ့เนาะသူ့တပားကိုအရင်គុကြီးပိတ်တတ်တဲ့ညီအမတယောက်ပေါ့เนาะအဲ့တယောက်ရှိသေးတာဘယ်မဲ့လဲဘဲတဲ့သူ့ရဲ့သူကင်ထားတဲ့ကျန်းစာအုပ်ကပေါ့เนาะဟောင်းနွားနေတဲ့အတွက်ကြောင့်မလို့တဲ့သူကဒီသူကိုယ်တိုင်ကလဲအာဒီညီအမကလဲမဝဲနိုင်ဘူးပေါ့เนาะဆိုတော့မဝဲနိုင်တော့သူက သင်ညှို့တော့ဝယ်ပေးချင်တာဖြစ်တယ်သူရဲ့သူရဲ့အခြေအနေကိုဒီညီကိုကတိတ်သွားတဲ့အခါမှာအော်သူ့ရဲ့ဟောင်းနှောင်းတဲ့တမချန်းစာကိုသူတောင်းနေရတယ်အဲ့တော့သူကတရေနဲ့ချုပ်ထားတဲ့ချန်းစာအုတ်ကောင်းကောင်းကိုသူကလက်ဆောင်ပေးချင်တယ်ဆိုပြီးတော့မှသူကအဲ့ဒါကိုသူကစိတ်ထဲမှာဝင့်ဓာအနေနဲ့ရှိခဲ့တယ်ပေါ့နော်ဒါပေမဲ့သူဖျားစီကိုသူသွားတယ်ဖျားကိုသူမေးတဲ့အခါမှာဒီညီအမအွဲ့တဲ့ချန်းစာအုတ်ဝယ်ပေးချင်တယ်ပေါ့နော်ဒါပေမဲ့တိအရာကကျွန်မကျွန်ုပ်ရဲ့ဇာတိအတက်နဲ့ หลบဆောင်ชิงผิดละเเต่พระยาศิ่บเปลี่ยนท้าหมยอดชิงอแตนัยหลบဆောင်ชิงลาเสรไอหาวตูกพระกูเมยเเต่พี่นตูละเจัจเช่นไอหาวไม่หลบဆောင်เวเนบ่หนอพระกูสุตองพื้อมะฉิงตคตตูอยู่แค่เเต่บ่หนอซอตูอยู่แค่พื้อมะชิ่บเปลี่ยนชิ่บเปลี่ยนชิ่บเปลี่ยนท้าหมยอดอแตนัยหลบဆောင်นี่ตูกไม่เตฉาเเต่เจ้าไม่รู้ตูจ้างสาออดามบ่เวิบูเเต่พระกูตูเมยพื้อมะหนอพระกูตูตูเมยพื้อมะตู အဲ 1941, ့ဒါကိုသူစောင့်နေခဲ့တယ်ပေါ့နော်ဖခင်စီကနေဒီတော့မှအာရှင်းလင်းတဲ့အဖြေရဖို့အတွက်ပေါ့နော်ဂျနုတ်တီတဲ့သာတိအသက်နဲ့မဟုတ်ပဲနဲ့ခရစ်တော်ရဲ့အရှင်ပြန်ထမြောက်ခြင်း၌လှုပ်ဆောင်နေသောသေချာသည့်တိုင်အချင်းအတိုင်းသာတခုထိသူကစောင့်ခဲ့တယ်တနည်းမှာတဲ့ဂျနုတ်တီဒီမှာအတွက်ချမ်းသာအုပ်ကိုဝဲယူလို့မှအမီဖို့ပြခြင်းမရှိပဲဒီမှာကိုပေးလိုက်ပါသည်တဲ့ချမ်းသာအုပ်လက်ဆောင်ရရှိခြင်းအဖြစ်ဒီမှာဤယုံကြည်ခြင်းသည်ခိုင်ခံ့ခြင်းရှိခဲ့ပြီး ตูมาตีทခင်พยาโกยุ่งอยู่ชิ้นไหนជីทวาชินฉิล่ะแค่ติตะเกลุเหมยตูอ่ะอ่าตูตูสึกแท้มาตูคันซ้าแชใต้ตูเวรเนาะไปขึ้นมาเลยสมมุติใช่ป่ะเนาะดิดิเฉยนี่กูตูหยอกมาไม่ถูกป่ะแม้พระกูตูไม่รู้มาเฉยส่องไส้ลาได้ขามาป่ะเนาะส่องไส้ไล่ได้ขามาอ่ะ သူလိုချင်တဲ့အချိန်နဲ့เนาะအချိန်ကွက်တိဖခင်ကလှုပ်ဆောင်ပေးတဲ့အတွက်ကြောင့်လို့တည်ညီအမစီမှာလဲပဲเนาะယုံကြည်ခြင်းကကြီးထွားခြင်းရှိလာခဲ့တာဖြစ်တယ်ဆိုတဲ့အ Idea ပေါ့เนาะဆိုတော့သူမအာရှင်မြန်ထမြောက်ခြင်း၌ချမ်းသာအုပ်ကိုပေးနိုင်ကြောင်အာမခံရာတိနေတည်ကြီးတဲ့သူမက၎င်းကိုလက်ခံရရှိရန်လိုအပ်တော်နေအတိအကျဖြစ်ခဲ့တယ်တဲ့ဖခင်ကเนาะစိုးအစိုးမှာလည်းမဟုတ်ဘူးနောက်ကြမ်းမလည်းမလို့အချိန်အတိအကျပေါ့เนาะဖခင်ကသူလိုအပ်တဲ့နေ့မှာ ติญีโกเลไปพို့ด้วยพระฆาพ่อปยาชินผิดเด้ဆိုတဲ့အရာလေးပေါ့เนาะဒီအရာဖြစ်ญีโกကလေအာသူ့ရဲ့ဝิญဉာဏ်လက်ချက်ချင်းအရာကိုပေါ့เนาะကျွန်တော်တို့ကိုဒီแท้มาตื่นจาခဲ့ราผิดเด้เออဒီนี่กะอာบาตื่นกันซายุยะแลဆိုรู้ชิยเลยติชินเปลี่ยนท้าหมี่ยวชินไนเปอะอาลုံးကိုลบพို့ด้วยผิดเด้ปေါเนาะแกโลกูแท้มาบ่พอปยาบูติกูแท้มาไม่เตจาได้บูဆိုรู้ชิยพยาสิกูเมยบาพยากูส่องไสมา เดี๋ยวก็หอบได้ดิเฉยหอบไปဆိုလို့ရှိရင်လေကိုဖက်ကရောတဘာဖက်ကရောအချိန်ကွက်တိဖြစ်နေတယ်ဆိုတဲ့အရာလေးပေါ့เนาะဒီအရာလေးအဖြစ်ဒီတပတ်ဒီအာဒီဟိုວ່າရဲ့အာဒီမြို့ရိုးမြို့ရိုးတို့ဒီဟိုວ່າတို့တိုင်းတာဒီမြို့ကိုတိုင်းတာတဲ့အခါမှာလေအတိုင်းတာတဲ့အခါမှာလေခုနပြောတဲ့လူရဲ့ဇာတိရဲ့အတောင်အဖြစ်တိုင်းတာတာမဟုတ်ပဲနေ ဖရားရဲ့ရှင်ပြန်ထမြောက်ခြင်းပေါ့နော်ဒီတမန်တော်ရဲ့အတောင်အာဖြစ်ကျမတို့ကိုတိုင်းတာခိုင်းတာဖြစ်တယ်ဆိုတဲ့အရာလေးပေါ့နော်ဖရားရဲ့အချိန်ဖရားရဲ့အာဒီရှင်ပြန်ထမြောက်ခြင်းအတက်နဲ့ပဲကျမတို့ကအရာအလုံးကိုလှုပ်ဆောင်ရမှာဖြစ်တယ်ဆိုတဲ့အရာလေးပေါ့နော်ဒီဝိငါချက်67ထဲကနေပြတော်မာစာတုံးရတဲ့အရာလေးကိုပြန်လှည့်ပြတော်မာစီစစ်ပါရယ်ဟုတ်ကဲ့ကိုတော့ကိုချိန်တိုင်းလိုအပ်ပါဣအာမင်အာမင် 哎。Hey.